เวลาว่าเราไม่ได้เสร็จแล้วก็ธรรมะนี่พิเศษฮะเนี่ยเสียก็ไม่มาก็เนี่ยไม่ด้วยไม่จုံมีซูมาเพียงซวยมีซวยอ่ะซวยครับแล้วมีลายอ่ะล้างสุดแล้วซวยล้ําหมู่นี่เนี่ยฉิงกုံวีกาละณีจะมั้ยซวยเนี่ยตรุซวยตรุซวยกันเนี่ยตรุปี้ปี้กาละตรุก็ทุกข์ยอมมาเฮ้ลูกพะยาก็ครับอุปมาไปแล้วฮ้อไล่กระทงสุดแล้ว ရှိပဲကနေပြီးကလာအမတန်ပြင်းထန်လာသွားတော့ရေကြီးစီးပြီးချောင်းကြီးတဲ့ရောက်လာမှန်ပါမသိမလိမ်မာတဲ့ပုဂ္ဂိုလ်ဒုတိယကရေရေမမသိလို့ပါပါရေကယမနာစီးကြံပြီးကလာနေတော့ရေရေမမသိလို့ဆင်းလာပြီးဆုံးမဖြစ်ရေရေရောက်တဲ့အခါရေဒီယမနာစီးသံသည်ဖြစ်လေတော့ကြောင်းရေထဲမှာမျောရှာ เยมามาติเลยเส้นล่ะครับเส้นล่ะได้การจ้ะแล้วเยก็อธิกะตาอธิกะตาน่ะตัวเยได้မျောอ่ะใช่มาแล้วครับမျောได้การจ้ะတော့ยีမျောได้ปกโกธรรมะรู้อกุศลนี่มั้ยสุราภิญอธินชาครับมาแล้วครับเพียงเอริอกุศลน่ะตัวเปิ้ลจีမျောมาเยแลမျောမျောမျောผ่องเยได้มาမျောล่ะล้ํามากันนะติเป็นสุราฤกษ์ชื่อ ไอ้กานาติเป็นเนี่ยวตุกะเพียงดาဖြင့်เยมาเตะอ่ะเวสุภิกาละตะไกลนี่ซวยไล่ซวยไล่บ่เนี่ยครับครับซวยแล้วซวยไล่แต่การจ้ะกานาติเป็นสุดาณโกกะเยซ้าได้แล้วอมิตติกะปอครับครับณโกกะไม่ไข่ในไข่นี่ล่ะเลยตั้วไปกาละซวยไล่တော့ครับครับดีอมิตติเนี่ยก็ซวยไล่แต่ติเป็นกะโกบ่มายောက်ไปเมยไสเนี่ยก็เมยแกเนี่ยก็อมิตติบ่ปยุจจะลาไปซวยแต่ปกโกบ่มาเวปี้อ่ะ มาแล้วครับพระเจ้าเวียนเมลงเนี่ยวนไปดึกกาละเมียนม้งนี่วนมาล่ะเว้ยวนมาครับอ๋ออากุชัยดาอากุอ่ะมะล่ะลูกอากุชาไล่ดาธรรมะรู้ครับเตเตเจียๆเนี่ยสิ้นซะတော့อากุหมู่จองทุกข์โพยောက်ป่าบ่ล่ะมาแล้วครับเนี่ยเมียนล่ะชาดาเลยครับเนี่ยเมียนล่ะชาดาธรรมะรู้อากุชาไปกานะติเป็นซวยไล่ดาเมียไสนี่ก็อเมปาปยุจจะลาได้แต่ตุ๊เมญนาบ่ไหนเด้ เมียนม้งนี่เมียนลงเนี่ยวนลงวนไปซะแท้วนลงวนไปดึกกาละอ๋อยีเมียวลูกอากุชาอากุชาลูกทุกข์ด้วยมาแล้วครับทีลงมานี่เว้ยครับดันน่ะเว้ยทีลงแล้วเมียวๆๆๆไปดึกกาละตัวเดียวกานะตะเป็นนี่ชอกซ้วยတော့ด้วยอ่ะซ้วยสุเป็นนี่ซ้วยเลยสุเป็นนี่ก็แลสุอเมปาปยุจจะแล้วโกบ่มาปิครับทีลงนี้ตั้วไล่เนี่ยกุ้ยซ้อยอ่ะอาถ่าอ่ะดึกกาธรรมะรู้ดิปกปู่ยะป่ะไม่ยะครับเนี่ยไม่ยะได้จ่าได้เยซีก็ตา ကိုယ်စားရအားထားရတပင်တွေလဲဆွဲလိုက်ရင်လည်းကိုယ်ပေါ်တာပြုတ်ကြမှန်ပါပါဘုရားမမြင်တော့ဘူးဆွဲလေသမ ्या လဲမှားကြီးကိုမှန်ပါပါဘုရားဒါနဲ့ကမြုပ်ချင်းလို့အဆုံးသတ်ပေးဒီကာလာသွားရတယ်ငါကမြောပြီးလာတာကဏ္ဍတပင်တွေကဆွဲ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 ပြီးဒီကာလာလာလိုက်တော့မြေတိမ်မှာပြုတ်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 ကြပြီသူမျိုးလုံးနဲ့ဝင်းမစားထဲဝင်းသူကိုပေါ်ပြီမှန်ပါ เอ้ยแกတို့ပြီးပြီးဒီကာလမျောရကန်နေမြုပ်ပြီးဒီကာလသွားရတဲ့ရေမျောသမားတွေကားလို့ရှင်ဒကာဓမ္မတို့မြင်ရလို့ရှင်မြင်ဩသနာစရာကောင်းလိုက်တာမှန်ပါပါဘုရားရေမျောတို့ခိုးခိုးရရှာပါတော့လေခိုးခိုးရတဲ့ပင်ကပြုတ်ကြည့်သူ့ပေါ်ကြပါဘောလားမှန်ပါပါသူသာလင်ဒုက္ခရောက်ပါလားခိုးခိုးရအားထားရတွေဘယ်ကကာလမှာသူ့မရရှာပါကလားလို့ဆိုတာဒကာဓမ္မတွေအထင်ရှားမြင်သားဖြစ်ပါလေမြင်ရပါဘုရားအဲ့ဒါသူ မျောနေတဲ့အဲထဲမှာခွင့်ကသက်ကိုင်းနေကွာမြေဆိုင်တွေကသူ့ပေါ်ပြုတ်ပြုတ်ပြုတ်ပြီးကြတော့ကြောင့်ပြန်ပါဒကာဓမ္မတို့ငကူကတယောက်ထဲမျောတော့ငါအမျောသက်သာသေးတယ်မှန်ပါပါကိုးစားရအားထားရကန္နာသက်ပင်တွေရှာလိုက်တဲ့အခါကျတော့ကန္နာသက်ပင်တွေကပြုတ်ခါပြုတ်ခါနဲ့မှန်ပါသူ့ပေါ်မှာပြိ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 လာတော့ကြောင့်မျောရကန်နေမြုပ်ရရှာမှန်ပါပါဗျာသနာစရာကောင်းမှန်ပါပါဗျာသနာစရာမနန်ကောင်းတဲ
ye ma de lo ye le shen la shen le ye ji ka tan lo myo myo lo a go sha lo ko go ma pi ja pi ja ran ne myo ya ka ni pi ka la myo chen lan song wa de so lo a do le ko be kan song go mhong phin tan kong ba yo la na ma na ma na na u la ba e da phaya khin ko me ji ka tan yuk ba li do pou kha wa ma ho raw mu de no so lu ba be de khoe ye da ga ra ma ri le အခုသံဃရာရေကြီးတဲ့မျောနေကြပါလေ။ဘာကြောင့်သံဃရာရေတဏှာရေထဲမှာမျောရပါသလားလို့မေးတဲ့အခါကျတော့မှဒကာဓမ္မတွေကလူပြေရောက်ပါဘာလို့ဤဆိုတောင်းတော့လူပြေမျောလာ။မျောပါဗျာ။လူပြေရေထဲလူပြေတဏှာရေထဲမျောလာကြ။မျောပါဗျာ။လူပြေဆုတောင်းပြီးဒကာလာနေတာကတဏှာကိုဗျာ။မှန်ပါဗျာ။အဲ့ဒီတဏှာရေထဲမှာဒကာလာတဏှာရေကမျောလိုက်တယ်နဲ့တဏှာရေဆိုတာကလေရေချမ်းကြီးပါလားဗျ။ရပါပါဗျာ။အကုသိုလ်ရေကိုဗျ။ရပါပါဗျာ။အကုသိုလ်ရေဆိုတော့ဒကာဓမ္မတို့သီးသီးသာအတိုင်းရေကောင်းတော့မဟုတ်ဘူးရေချမ်းပဲဆိုတာတော့ဖြင့်ရပါပါဗျာ။အမှန်တန်ပြင်းပြင်းထန်ထန်ရှိတဲ့ကျန်းတန်းတဲ့ရေပဲဆိုတာဖြင့်ဒကာဓမ္မတွေညင်းဖို့မလိုတော့ဘူး။မလိုတော့ပါဘူးဗျာ။အဲ့တော့ဒကာဓမ္မတွေလည်းအခုဘယ်ရောက်လာကြသရောလို့မေးလိုက်တဲ့အခါလူပြေပါလူဖြစ်ကိုရချင်တဲ့သဘောနဲ့ဆူတောင်းလိုက်သောကြောင့်ဆူတောင်းတဏှာကြီးကမျောတာနဲ့အခုဖြင့်လူပြေမျောလာကြပြီမျောပါဘူးခင်ဗျာဟုတ်ပါတယ်တပည့်ကြပါပါလူပြေမျောလာကြပြီဒကာရမတို့ရေးမိကြပါပါအင်းဒါဖြင့်ဒကာရမတို့သည်အခုဘာဖြစ်နေကြကြုံဆိုတော့မျောတော့ပါပဲခင်ဗျာမှန်ပါပါဟာဘယ်ရေလဲမျောလာတော့မေးတယ်ကိုဆူတောင်းရေတဲ့ကိုမျောလာတယ်ပါပါခင်ဗျာတပည့်ကြပါဘယ်ရေလဲမျောလာပါလိမ့်တော့ရေလဲမျောလာပါကိုယ်ရှူကောင်းရေတဲ့ကိုမျောပြီးဒီကလာလာကြတော့ဒီကြပြန်တဲ့အခါကြလို့ရှိရင်ဘယ်ဘုရုအာကိုရပါမလဲသာဘုတ္တဖို့နေဖို့တည်းမှုကြမ်းမဖို့ချမ်းသာဖို့ဆိုပြီးအာကိုကရှားရအာကိုရှားတော့အမေအာကိုပြန်လဲအမေကအိဋ္ဌာမှုပြုတ်ကြပြုတ်ပါဟင်မှန်ပါပါကန္နသက်ပင်ကိုရမှန်ပါပါအမေအာကိုတော့အမေကအိဋ္ဌာမှုပြုတ်ကြတော့ကို့မှာပဲရင်ကိုပရဏအမေနဲ့ခွဲရပါဖို့ဆိုပြီးငိုချင်းချမှန်ပါပါဟင်ပြုတ်ကြပြီပြုတ်ကြပြီဒကာရမတို့တဏှာရေမျောလာရတဲ့အချိန်အမေရဲ့လို့အာကိုရပါမလားအောင်းမေတယ်အမေကလည်းအိဋ္ဌာခန္ဓာကိုဖြစ်လို့အကုန်ပြုတ်ကြတာနဲ့သာရသမီးတွေမှာရင်ခွဲပလဲအကုန်ဖြစ်ကြရပါဗျာအင်းဘယ်နဲ့ကြောင့်ဒီဘက်ကိုရင်ခွဲပလဲဖြစ်ရပါလိမ့်မလို့ဆိုတော့တဏှာရေရင်မျောလာတာအမေနဲ့ဘယ်နဲ့နေရလို့ရှင်တော်လေးရဲ့ဆိုပြီးဒီကာလလာခဲ့ကြတာအမေလည်းပြုတ်ကြပါပါပါဗျာဘုရုပေါ်ပြုတ်ကြတော့ဆိုတော့မျောတဲ့ပုဂ္ဂိုလ်ပေါ်ပြုတ်ကြတယ်ပါသူပဲငိုရရှာသူပဲယဉ်ထုရရှာသူပဲမြေလူရရှာအင်းအမေဆိုတာအကုလောက်တယ်ဆိုပြီးဒီကလာအမေပဲရှိတယ်ဆိုလို့ရှိရင်တို့ဘူဘာဘူးစရာရှိတော့သူတို့အကုပြီးဒီကလာတို့နေပါတော့မယ်ဆိုပြီးဒီကလာအမေဖေအကုပြီးဆွဲလိုက်တယ်အမေဖေကအနိစ္စခန္ဓာကိုယ်တွေဖြစ်လို့ဒကာရမတွေဘုရုပေါ်ပြုတ်ကြတော့ပြောရတဲ့ဒီလိုပြောကြနေပါဗျာ။တဏှာနဲ့ဆူတောင်းပြီးမျောလာတဲ့ပုဂ္ဂိုလ်ပေါ်မှာပြုတ်ကြ။ရှာပါဗျာ။အင်းအခုတော့ပြန်ဒကာဓမ္မတွေဘယ်လိုများနေကြပါလဲမလို့ဆိုတော့ဖြင့်ပြုတ်ကြတဲ့ဥစ္စာတွေပဲတွေးကြရတာပဲ။ကိုယ်ဖြင့်တက်နိုင်တယ်။ရေလွတ်ပြီးဆိုပြီးဒီကရာတက်နိုင်လှမ်းနိုင်တဲ့ဖိုးကိုရမရသေးဘူး။မှန်ပါဗျာ။မြောက်မယ်။မှန်ပါအခုအမေဆိုတော့ကန္နာသက်ပဲနော်ပြပါဗျာဖေဆိုတော့ကန္နာသက်ပါအဲ့ဒါတွေအခုခင်ဗျားတို့အမေအတွက်ဖေအတွက်ပြုတ်ကြလို့ကိုယ့်ဘောမှာဒုက္ခရောက်ပြီးကြပါလားလို့မေးရင်မနဲ့ဖြေကြဘူးရောက်ရောက်ပြီပါအင်းဒီကတော့သမီးစရင်မေယာကိုဖေအကိုသာဆိုရင်လည်းမေယာကိုဖေအကိုပြီးနေကြတာအခုဖြင့်တောင်းကြီးပြောလို့ကမ်းပြောလို့ကိုယ့်ဘောပြီးပါပေါ့လားဆိုတာတွေဒကာရမတွေလူတိုင်းတွေ့ဘူးကြပါလေဟုတ်ပါဗျာသဘောကျပါပါဒီတိုင်းရေမျောလာလို့အာဟုရှာတော့ပြုတ်ကြတဲ့သစ်ပင်ကိုပဲကန္နာသစ်ပင်နဲ့တူတယ်အနိစ္စခန္ဓာကိုယ်တွေသွားအာဟုလို့အနိစ္စလဲခန္ဓာကိုယ်ကြီးကအမေဖေအနိစ္စကခန္ဓာကိုယ်တွေဖြစ်ပြီးဒီကလာနေတော့ခန္ဓာကိုယ်တွေကအကုန်အနိစ္စဖြစ်ပြီးနေတော့ကြောင့်အာဟုတဲ့သာရသမီးတွေတန်တရာခရီးတယ်တွေရေမျောလာတဲ့တဏှာရေမျောလို့လူပြေရောက်လာလို့မျောနေတဲ့ပုဂ္ဂိုလ်ပေါ်မှာပြုတ်ကြရပါဗျာရလို့ပဲအာဟုရမလားလို့အာဟုလိုက်ပြုတ်ကြလိုက်ပြောပါဗျာပြောကြလိုက်တယ်ရင်ငိုပဲလားဖြဲပါပါဗျာဘုရုဘောပြီပါလေဗျာမျောတာဘောပြီပါဗျာမျောလာတာလည်းတကားစိန်တို့ကိုပါဗျာလူကုန်မျောလိုက်တာကတဏှာကြီးကမျောလိုက်ပါပါဗျာခင်ဗျားတို့တဏှာကဆူတောင်းဝေယူလာတော့သူဆူတောင်းတိုင်းကျက်တော့သူတဏှာကြီးမျောသလိုမမျောရဘူးမျောပါဗျာအေးတဏှာကြီးမျောသလိုမျောရတော့ကြောင့်ဒီဘောကျတော့မျောလာပါပေါ့လားလူပြေတော့ဖြင့်မျောလာခဲ့ဟာပါပါမည်သူအာကိုရပါမလို့ဆိုတော့အမေရှိသားပဲဖေရှိသားပဲဆိုပြီးကန္နာသက်ပင်
နေကြရီအကူလိုက်ပါပါဘုရားအကူလိုက်တော့တဖြုံဖြုံနဲ့အမေရေသေးဖေရေသေးပါပါသိမိကြပါပါအဲ့တော့အာကိုရမရတဲ့ပြင်မမြေကြီးချင်းငယ်ကြပြီးဒီကလာဒေါမနသနဲ့ပဲချိန်မကုန်ခဲ့ကြရပါဘုရားအင်းလည်းလူပြင်းမျောလာလို့တရားဓမ္မတို့ကဏ္ဍသက်ပင်မြေဆိုင်နေတဲ့ကွာမျောတဲ့ပုဂ္ဂိုလ်ကိုဖိပါဖို့လားပြိပါဖို့လားဆိုရင်ညံ့ရမလို့တော့လို့တော့ပါဘုရားပြိပြီးကြဗလားမိပြီးကြဗလားမေးမနဲ့ဖြစ်ကြပြိပါဘုရားအင်းခင်ဗျားတို့ကဘာတွေပါလဲကနုံမေးလို့ရှင်တန်မြာရည်ရင်ကျော်မှတဏှာရည်ထဲမှာမျောလာကြတော့အာဟုကလည်းရှားကြတာမှန်ပါဗျာလူပြင်းမျောလာတော့ဗျာမှန်ပါမျောလာပြီးခါလာအာဟုရှားပြန်တော့လေဒကာရမတို့အမေပဲဖေပဲဆိုပြီးအာဟုလိုက်ကြရှင်ပါအာဟုလိုက်တာတွေကလည်းခိုင်းတဲ့သက်ပင်လားအနိစ္စတွေလားအနိစ္စတွေပါဗျာဩအမေလည်းအနိစ္စမို့တပည့်တယ်လို့ဗျာမေသေးလို့ကိုပဲရင်ထူးမြေလူနဲ့တပည့်တွေတို့အတော်ဒုက္ခရောက်ခဲ့ပါပြီ။ဗျာဖေသေးတော့လေဆိုးလိုက်တဲ့ဖြစ်ချင်းမပြောပါနဲ့တော့။မျောလာတာဦး။ရှင်ပါ။ကဏ္ဍသက်ပဲနှစ်ပင်ကဟိုကပြုတ်ကြလေ။ဒီကပြုတ်ကြလေ။ဘုရုဘောပြုတ်ကြပါလေ။မျောလာတဲ့သူဘောပြုတ်ကြ။အင်းတရားဓမ္မတွေယခုနေရတဲ့ရှင်တွေကဖြင့်ဤရှင်နေပါလား။ရှင်ပါဗျာ။ဟုတ်ပါပါ။အမေလည်းပြုတ်ကြကုန်ပြီ။ရှင်ပါ။အဖေလည်းပြုတ်ကြကုန်ပြီ။သဘောကျ။ဂိုင်းရှိဖြင့်ဘုရုအကုဝါပါမလုံးဆိုပြီးကအိန္ဒမေလို့ကြတာသားလင်ခင်မွန်းရလို့အကုကြပြန်။မှန်ပါဗျာ။အကုကြတာတွေကလည်းသူတို့ကလည်းကန္နာသက်ပင်အိဋ္ဌာတွေ။မှန်ပါ။ပြုတ်ဦးမှာပဲ။မှန်ပါဗျာ။ဓမ္မရုပ်ခိုင်းပါမလား။မှန်ပါဗျာ။ဘာခန္ဓာကိုယ်တွေလဲ။ဘုရားခန္ဓာကိုယ်။အင်းဓမ္မတွေခင်ဗျားတို့အတွက်ဖြင့်အမေပဲပြုတ်ကြအနိစ္စတွေပြုတ်ကြလေရှေကန္နာသက်ပင်တွေပြုတ်ကြတာတောင်မှခုရတဲ့ရင်သားလင်ခင်မောအာကိုရုံပဲပြုတ်ကြမယ်အနိစ္စတွေအာကိုရုံပဲဆိုတော့ပြည့်ကျင်သေးလို့မြုပ်ချင်သေးလို့အာကိုကြတာပဲဆိုတော့သိချာချာစဉ်းစားကြပါတော့မှန်ပါပါခင်ဗျာဘလောက်များခင်ရတော့သိုးရက်ပေါ်တယ်ဆိုတာဖြင့်အထူးပြောစရာလိုသေးလားလိုပါဘူးခင်ဗျာဘယ်ကြောက်စရာကောင်းပါလားကောင်းပါပါခင်ဗျာအခုသုံးလင်းရှိနေတဲ့ပုဂ္ဂိုလ်တွေကြတော့ဘာပြောမှရောမေးရင်ငါဘယ်နဲ့ပြောမှာကြာဦးမှာပဲရှေ့ပြုတ်နောက်ပြုတ်ပဲဆိုတော့သာအောင်မေးပါတော့ပြုတ်တိုင်းပြုတ်တိုင်းဘုရုပေါ်ဖိမလဲလို့မေးပါဦးတော်တော်တော်လည်းလူပေါ်ပြီးပါပါ။ဩော်ဒါဖြင့်ဒကာရမတို့ခင်ဗျားတို့အတွက်ဖြင့်ရှေ့လည်းစိတ်ချစရာမရှိပါလား။နောက်ကလည်းပြုတ်ကြလို့ပြေခဲ့လာပြီ။ရှေ့လည်းပြုတ်ကြမှပဲဆွဲပြန်ပြီဆိုလို့ရှိရင်ဖြင့်ခင်ဗျားတို့မြုပ်ချီသေးရဲ့နစ်ချီသေးရဲ့ဆိုတဲ့အသေးပင်ဟာသေချာရောက်ပါတယ်။ရောက်ပါဗျာ။သဘောပါကြရဲ့လား။ဘုရားဟောတော်မူတာဘုရားဟောတော်မူတာပုဗ္ဗဝါမှာသေချာဟောတော်မူတဲ့။ရှင်းပါဗျာ။ရင်းပြီလား။ရင်းပါဗျာ။အဲ့ဒါရှင်ဒကာရမတွေအားကိုးလေသမ ्या ဟာပြုတ်ကြမယ်ကန္နာသစ်ပင်ကြီးအကုမရဲ့ကျုံပါပါဗျာရိပ်မိကြရိပ်ပါဗျာဘုထောင်းကြီးခင်ဗျာပြုတ်ကြပြီနော်အေးခင်မရဲ့လည်းတည်အောင်လိုက်တော့ခုခင်မမရှိသေးရလားမရှိတော့ဘာဖြစ်သွားဘူးပြုတ်ကြပါပြုတ်ကြတော့ဘုရုပေါ်ပြီပါလေဘုရုပေါ်ပဲပြီပါအဲငါကခင်တဲ့လူပေါ်ပဲပြီတာပါအဲကိုကျိုးကြီးနဲ့ပါပေါ့လယုံကြီးပြုတ်ပါပေါ့ဆိုပြီးတကလည်းဒီပေါ်လာပြီတာပါဟုတ်ကလားအဲဒါကြောင့်တရားဓမ္မတွေတဲ့ခင်ဗျားတို့အာကိုနေတဲ့သာလင်ခင်မွန်တေဒီကားလို့ဆိုလို့ရှိရင်ကန္နာသက်ပင်သာမှတ်လိုက်ပါတော့ပြုတ်ကြမှာတဲတဲ့စီပဲပါပါဗျာအဲဒါကြောင့်ကလောက်တောင်ဘုရားရှင်ကိုရမကြီးဟောရပါလိမ့်မလဲဆိုတော့အနိစ္စခန္ဓာကိုယ်တွေမူပါပါဗျာအနိစ္စကတော့နိစ္စတော့မဖြစ်နိုင်ဘူးပေါ့ဗျာပါပါဗျာဖြစ်နိုင်ပါမလားဖြစ်နိုင်ပါဗျာအဲကိုထောင်းဖြစ်ပါမလားမဖြစ်နိုင်လို့ရှိရင်ဘာဖြစ်မယ်ထင်တော့နေတာပြန်ပါပါ။အေးပြုတ်ကြမှာပဲဆိုကြစို့။လောကီအမြင်နဲ့ပြောရင်နော်။မှန်ပါဗျာ။လောကီအမြင်နဲ့ပြောရင်ဓမ္မတို့ပါဖြစ်လိမ့်မယ်ထင်တော့။အင်းပြုတ်ကြတော့ဆွဲရပုဂ္ဂိုလ်ပေါ်ပြုတ်မှာ။ကိုကလက်မှမလှုပ်ဖဲကို။သူအာကိုရမလားဆိုပြီးကာလတခါတည်းဆွဲလိုက်တာ။ဆွဲလိုက်ခြင်းနဲ့တပြန်တည်းဒီသစ်ပင်ကတခြားကိုပြုတ်ကြရလားဆွဲသောပုဂ္ဂိုလ်ဤအပေါ်မှာပဲပြုတ်ကြ။ဆွဲတဲ့ပုဂ္ဂိုလ်အပေါ်မှာပြုတ်ကြပါလား။ဒါကြောင့်သုတ်တံများသွားကြည့်စမ်းပါပြုတ်ကြလို့ပြိပြီးတကလားငုံနေလိုက်တဲ့ပုံကိုယ်လေးပြုတ်ပြင်ကိုယူရင်နေပြီသားတယောက်ကလို့ဟုတ်လားအလွန်လိမ်မာတဲ့ဆိုပြီးအာကဝေဤထားလိုက်တာအခုဖြစ်နေတခါတည်းအမေပေါ်ဒုက္ခရောက်ပါပေါ့လားအမေကိုးစားရမယ်ဖြစ်ပါပေါ့လားဆိုပြီးတခါတည်းငိုချင်းချတာပါပါဗျာပြုတ်ကြပါဘောပြင်ပါပါဗျာဟုတ်လားတကယ်လဲခင်မွန်သေးတာနဲ့ပြုတ်ကြဟုတ်ပါဗျာဒီမိမအပေါ်မှာပြိမကြဘူးလားတကယ်လဲခင်မွန်မသေးတာနဲ့ခင်မွန်ယောက်ျားမစိတ်မကောင်းလည်းမကောင်းတဲ့တခါတည်းကိုယ့်ဘောပဲပြုတ်မကြဘူးဩဆွဲတဲ့ပုဂ္ဂိုလ်ဘောပြုတ်တာဘောတရားဓမ္မတွေဒီသစ်ပင်ကမဆွဲရင်မ
ไม่ช่วยได้สิตุหลูๆเปี่ยวเนี่ยแท้เปี่ยวมาบ่ครับๆช้องแท้เปี่ยวมาบ่เค้าเนี่ยก็ยีเหมียวล่ะเนี่ยปกกฎนี่เพิ่นนี่တော့อาโกชาတော့ตุซွဲซွဲတော့โกบ่เปี่ยวโกบ่เปี่ยวတော့โกบ่ปี้ครับโกบ่ปี้เนี่ยคาจ่าတော့โกดาเลยเหมียวอ๋อเนี่ยธรรมะดิชื่อลังคีบ่เหมียวพี่มาเลยมะแลลูกสุเลยชินตุยตาจี้จะไปတော့ซွဲจ้ะ ซ้อได้ก็เพียงเค้าเนี่ยก็ไข้นาซ้อมิดล่ะไม่ไข้นาซ้อมิดล่ะไข้นาได้แล้วอาโกเลยอนิจจาซ้อได้เลยดีบ่แล้วปลุกจักมาครับเอาล่ะเค้ามองเนี่ยแล้วอาโกเลยเปลี่ยนก็อนิจจาโหลปลุกจักมาปลุกจักอาโกเลยปกโกบ่มาปลุกจักมั้ยตะกาเนี่ยตุนเนี่ยก็ปลุกจักมั้ยเทนล่ะเทนมาครับบ่รู้ปลุกจักมั้ยเทนโหปลุกเลยบ่จักล่ะครับเอ้เค้าเนี่ยก็เลยอาโกเลยไม่ใช่เพียงเนลุไม่ใช่จักครับเอ้ตาเล่นเค้ามองมาอาโกอารามไม่ใช่ปลุกจ
ပါဗျာ ဒုက္ခ ကောင်းကြခင်ရကြီးရဲ့ ဆိုတော့ အာဟုရှာ အာဟုရှာတော့ အနိစ္စတွေဖြစ် အနိစ္စတွေမို့ ပြုတ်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  အနိစ္စသဘောတွေလည်း ပြောလိုက်ပါရော ဒီ ပြုတ်ကြတဲ့ ခံရတဲ့ပုဂ္ဂိုလ်က မြေကြီးငယ်ကြပြီးဒီကလာ တန်ရာရင်ပြောတဲ့မှာတဏှာကြီးကမျောပြီးလာရတဲ့အထင်မှားတဲ့မခိုင်လို့ပြုတ်ကြတယ်တွေကိုအနိစ္စတွေကိုအနိစ္စမကျေနပ်တာနဲ့တခါတဲ့ဒကာရမတွေတဲ့အနိစ္စဖြစ်တာကိုမကျေနပ်တော့ဒေါမနသတွေနဲ့ရေးတဲ့မျောပါဗျာဒေါမနကနဲ့မျောတဲ့အခါကျတော့ကိုတော်ရကြကြတော့ပြိပံများတော့သာကိစ္စတွေကလည်းကျုံရတာများ ခင်မောကိစ္စတွေကလည်းကျုံရတာများသမင်းညာတာကိစ္စတွေဆိုတော့ကာနာသစ်ပင်တွေအတွက်ပြုတ်ပြုတ်ကြတာတွေကများတော့ကိုယ်ပေါ်မှာပဲအကုန်ပြီသဘောကျကိုယ်ပေါ်မှာအကုန်ပြီပြီးဒီကလာဒီမြေဆိုင်နဲ့ကွာပြုတ်ကြတဲ့သစ်ပင်တွေဒီဆွဲသောပုဂ္ဂိုလ်ပေါ်မှာပဲမြတ်ရွှေသည်အဲမှာပြုတ်ပါဘူးသူကသွားဆွဲတော့သူ့ပေါ်မှာပေါ့ဗျာဒါဖြင့်ဒကာရမတွေအဆွဲလျောက်လို့ရှင်ဖြင့် မျောဘွားကနေပြီးမြုပ်ဘွားကဆင်းရဲရှိတော်တယ်ဆိုတာဖြင့်ဘုရားဟောတော်မူပါဘုရားရင်းနေပြီလားခင်ဗျားတို့ဒီကားလည်းသလို့ရှင်ဖြင့်မျောဘွားကြီးကပြန်လူ့ဘွားမျောလာတာဖြင့်သင်ရှားပဲဆူတော့နဲ့မျောလာခဲ့ကြဆူတော့ဆိုတာကဏဘောဗျာအဲ့ဒီတဏှာကြီးနဲ့မျောလာကြတော့ကိုလူ့ဘွားမှာလူရဲလို့ဖြစ်လာကြပြန်ပြီဆိုတော့ကိုအာကိုရိချလိုက်လို့ရှိကပြုတ်ကြခဲ့တယ်လေကိုမြေကြီးငယ်ကြခဲ့ရလာပါပြီ နောက်ဆွဲမှတွေကလည်းဘာတွေပါလဲငယ်ကြီးငယ်ကြဖို့ရတယ်ပါပဲဗျာပြုတ်ကြမှာကြီးပါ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 တဘောကြပြပါဒီရင်ငယ်ကြဇာနဲ့ပြုတ်ကြမှာကြီးဆိုတာမသေးကြဘူးလားဒါဖြင့်ဒကာရမတို့ခင်ဗျားတို့ဆွဲနေတဲ့ငင်းနေတဲ့ဥစ္စာတွေကအနိစ္စမမြင်တော့ဆွဲလိုက်တာပေါ့ပါပါဆွဲလိုက်တဲ့အခါပြုတ်ကြတာပေါ့ပြုတ်ကြတော့ဆွဲသောပုဂ္ဂိုလ်မှာပြီတာပေါ့ပြီတဲ့အခါကျတော့မျောယုံမှာမျောယုံမ
ကျင်းပြီလားကျင်းပြီပါဘုရားသံဃာကြရတဲ့ပုဂ္ဂိုလ်တွေကဘာဖြစ်လို့ပါလိမ့်မလဲဘယ်လိုပါဖြစ်လဲပါဘုရားဘုရားဟုတ်မှာဟုတ်ကြလားကျင်းပါဘုရားကန္နာတဲ့ပင်သွားပြီးတခါကခိုးခိုးရအားထားရဆိုပြီးဆွဲလိုက်တော့ငါကကန္နာတဲ့ပင်နှိမ့်ကြပင်ဘာလို့ပြောထားလဲကန္နာတဲ့ပင်ဆိုတော့တခါကျင်းလို့မြင်မှုလိမ့်မယ်မဟုတ်ပါဘူးအမြင့်တည်းရေးစားလို့ဘာမှတွေ့တာကြာကောင်းကောင်းမရှိဘူးပြည်ရင်တန
तू आ यूँ करे मेरे ना को बजा थे मजालों ने मुंह में बोला अमले सेंगरे थे माँ मोहे डोला दे रे दोगा बोला दे रे मैं चोराई पुला ऐसा जाम गया मारो क्योंमारो म्योने रे थे माँ म्योसी आ जाऊँ दे क्योंमारो आगो वाला था जा बियांडो दीर्घारे मारे तो बेलो के जेम भी बेलो से आपा मले सुरा प्यार किंगोरो में ने निकाल पुनी जो लोग दिन यंची देख बोलेगा हाँ दिलो के मार दिलो चे तो मावे दुरो हागा भी म्यो माले मधी उकाना दे बेलो स्वयं जंदी रे म्यो ले निराले दुरो मधी काना दे बेन खाई मखाई ने दुरो का मजी
မျောလဲနေသေးတယ်ခိုင်းတယ်လည်းမကြည့်ဘူးနဲ့အရန်ဆိုရင်ပြမျောရကမြုပ်ရှာတော့မယ်ဆိုပြီးတရားဟောနေရဟုတ်ပါဘူးဗျာရှင်မိလားဘယ်တော့ကြောင့်တရားဟောနေရမျောပါဘူးမျောပါဘူးတရားဟောပါတယ်အဲဒါကြောင့်ဖယားပွင့်လာတာလက်တကာတော့မလို့ဤတိုင်းတော့မှတ်ကြပါတော့ဟုတ်ပါဘူးမျောနေတယ်အဲမှာသူတို့အာဟုလောဘီဆောလိုက်ပြန်လို့ရှိနေသူတို့ဘောပြီးပြီးသူတို့သာလင်ဖြစ်သူတို့သာလင်မြုပ်ဟုတ်ပါဘူးဒီလိ
ကျန်ရံပြထုံးရတဲ့အတိုင်းဘုန်းကြီးများကတရားတော်မတွေမျောနေတာမြင်တော့အင်းဒီတိုင်းကငါပြတာမြုပ်ချီသေးရဲ့ဆိုတာကသိကြပါပါဗျာသိကြပါမသိကြဘူးလားသိကြပါဘယ်လိုသိကြအောင်ဆိုတော့ကြည်စမ်းတရားတော်မတို့အမေအကိုတော့အမေကပြုတ်ကြပြုတ်ကြမှာပါသူကဘာမျိုးတော့ဆိုတော့အနိစ္စမျိုးကန္နာသက်ပင်မျိုးဖြာအနိစ္စမျိုးအဖေအကိုတော့ အာကိုရဲ့ပုဂ္ဂိုလ်ပေါ်တကားတည်းညာအမေအာကိုဖေအာကိုရဲ့ပုဂ္ဂိုလ်ကိုပြုတ်ကြတာပေါ့မှန်ပါဗျာတပည့်ကြပါလားမှန်ပါဗျာအဲ့ဒါဒီကျန်ဘုန်းကြီးတို့တရားဓမ္မတွေပြုတ်ကြပြီးလာပါပြီလို့ကိုထောင်းဆိုရင်လွဲပါပါလွဲပါဘူးဗျာအဲ့ဒါကြောင့်ခင်ဗျားတို့အတွက်ကဖြင့်ရှေးကပြုတ်ကြတာတော့အခုတည်းဒီအဆွဲလက်မလျှော်သူတွေ့ရင်ဆွဲအောင်မဲခင်အောင်မဲမဲအောင်မဲအာကိုအောင်မဲဆိုပြီးခင
ကျင်းနေလို့ခြင်းပြီးဆွဲသမားပေါ့ဗျာမှန်ပါဗျာအဲ့ဒီဆွဲကြလိုက်တဲ့အခါကျတော့ကန္နာသက်ပင်နဲ့တူတယ်အနိစ္စခန္ဓာကိုယ်တွေဆွဲမိမှာပေါ့မှန်ပါဗျာဆွဲမိတော့ဆွဲတော့ပုဂ္ဂိုလ်ပေါ့မာပဲပြုတ်ကြမှန်ပါဗျာဩော်ဒါပြန်ဒကာရမတွေယခုပဲအချိန်နေဆိုင်နေတုန်းဆိုမျောတော့မှာဗျာမျောလိုက်ရှင်ပြန်ကန္နာသက်ပင်မဆွဲစီနဲ့ဆိုတပည့်တော်ကအာဟုမရှိနေမဖြစ်ဘူးမှန်ပါဗျ
ပြုတ်ကြည့်ကြပြုတ်ပါဗျာပြည်စည်းဆိုတာလည်းတော့ကြာအခုရှိတယ်မရှိတယ်အိဋ္ဌာကိုဟုတ်ပါဗျာဟုတ်လားဒါလည်းခင်မဆိုတော့လည်းအခုเจ้าကြီးနေတယ်အခုเจ้าကြီးနေဘူးဆိုတော့အိဋ္ဌာရိဟုတ်ပါဗျာတပည့်ကြဒါမိလေးတွေအားကိုရင်သူတို့ကြည့်ရင်အားကိုရမှာပဲဆိုဖြတ်ခနဲ့ဖြတ်ခနဲ့ပြည့်စည်းသွားပြန်တော့ခန္ဓာသက်ပင်မြုပ်ကြတာပြုတ်ကြလို့ငိုကြတာဗျာဟုတ်လားငါဖြင့်နင်ဒုက္ခရ
ออไล่ได้เพียงแต่คาเรตออมตะออไล่บาผิดจ๋าเราอันนั้นเพียงจุกจ๋าเลยเนาะตัวใครน่ะซ้อล่ะมะใครน่ะซ้อล่ะโยมนิสสะตั้วซ้อล่ะกูนิสสะนิพพานซ้อไล่กว่าแล้วเบ้อเปลี่ยนจ๋ามาเราอะกูเราก็ซ้อแล้วกูบ่เปลี่ยนจ๋าเราจุกเกยจ๋าบ่าวซอมะเกยไหนล่ะบอกไล่นอกครับครับล่ะยินดีป่ะรู้โหนี่นี่เค้าเนี่ยเราก็เบลออมไม่จ๋าเออกูซ้อแล้วกูอ่ะกูปี้ได้เพียงเตะๆกว่าแล้วดาติบาระเดกาเซ็งยิงนี่บล่ะดูแล้วมาแกไหนมาอูกูก็ပြောอยู่มาเว้ยเอ๊ะดกาเซ็งนี่ก็ပြောมาบ่เลยใช่ป่ะครับเอ๊ะแม่นๆเตรามาอูเว้ยเนาะแม่นๆเนี่ยแม่นๆแกมอเนี่ยเตรามาอูใช่ป่ะครับตะเมียวลงติญูจิเว้ยกว่าบาละบาครับดีโหลดกาเซ็งนี่แล้วต้มมาต้มบ่าครับต้มมาเว้ยเด้อโดดกูก็เลยไม่ยอมรู้กูก็ไม่ยอมรู้ซ้อแล้วซ้อแล้วซ้อแล้วก็เลยไม่อูก็ไม่ยอมเปลี่ยนแล้วกันง่าแกจะบ่าวมีจะบ่าวไม่ลงแ
င်မှန်းသိကြပါလေ။ဟုတ်ပါဗျာ။ပါဠိအကုလည်းယုံနေနာမောအနိစ္စဗျာ။အကုလို့မဖြစ်ဘူးဗျာ။ဟုတ်ပါ။တပည့်ကြ။ကြပါဗျာ။အဲ့တော့ကိုသမီးလေးအကုပြန်လဲ။ဒါလေးတွေလည်းဘာဘာလေးတွေပါလေ။အနိစ္စဗျာ။ကန္နာသစ်ပင်အနိစ္စ။ဟုတ်ပါဗျာ။ရင်းမိကြ။ခင်မုံအကုလိုက်ပြန်တော့လား။ခင်မုံမှာအကုလိုက်ပြန်တော့။ဒါပြန်လောကကြီးထဲမှာပြန်ကိုကိုရအားထားရကုစားရဆွဲကင်ရမရှိပါဘူး။ရှိပါဘူး။လောကပြန်ပတ်ဆိုတဲ့နိဗ္ဗာန်သားလင်းနိစ္စနိဗ္ဗာန်ဆိုတော့ခိုင်နေနေတယ်ဘယ်သူပဲလာအောင်အောင်ဟုတ်လားနိဗ္ဗာန်ဖြင့်ညှိုးလာတယ်ကိုင်းလာတယ်ပြုတ်ကြတယ်လို့မရှိဘူးဒါကြောင့်နိစ္စနိဗ္ဗာန်ဒုဝနိဗ္ဗာန်ကိုဒကာရမတွေဆွဲမိမှသာလင်းပြုတ်ကြတယ်ဒဏ်ချက်နဲ့အသက်မထွက်မယ်ဆိုပြီးဟောရတာဟုတ်ပါဘူးသိမိမလားအခုဖြင့်
ဟုတ်လားဆွေမျိုးအကုန်လို့ဆွေမျိုးတွေဟုတ်ပါဗျာအမှန်ကုံရောင်းဝယ်ကိုဆောင်းလို့ပေးတဲ့ပုဂ္ဂိုလ်ကိုကုံပေးနေတဲ့ပုဂ္ဂိုလ်အကုန်လို့သူ့အကုန်လည်းသူကပြုတ်ကြဟုတ်ပါဗျာဟုတ်လားဟုတ်တယ်တွေကပြုတ်ကြပါပါဗျာဟုတ်လားကိုအလုပ်တွေကစီးပွားရေးကပြုတ်ကြဟာဒါဖြင့်အကုန်တဲ့ပုဂ္ဂိုလ်ပေါ်မှာဖြင့်သားမဝင်အိမ်မပြောမြေကြီးချင်းငယ်ကြပြီဒေါသောနဲ့ကြီးပဲမြုပ်လန်းကြီးသွားနေတာရေးမိပြီလားအဲ့ဒါကြောင့်လောကကြီးထဲမှာတရားဓမ္မတို့ကန္နာသစ်ပင်အနိစ္စသာရှိတယ်ကိုးစားရအားထားရမရှိပါဘူးဆိုတာယခုကသေးသေးချာချာမှတ်ပါကောင်းပါပါဗျာတပည့်ကြပါပါဗျာအဲဘုန်းကြီးတို့တရားဓမ္မတွေဒါသံယုတ်ပါဠိတော်မှာလာတဲ့အတိုင်းပါပါဩဒါဖြင့်ဒါလည်းအမကုတော့ပါဘူးဟုတ်ပါဘူးအင်းဒါဟုသောအမှတ်ဒီပြညာဘယ်ကပါပါဟုတ်လားပါပါကြောင်းရင်ရဲ့တို့ဖြစ်မှာပဲဟာအကွာရတော့ဖြစ်မထားတော့ဘူးဟာအဲဒီကြောင့်ဆိုတော့ကန္နာသစ်ပင်နဲ့တူတဲ့အနိစ္စဖြစ်တော့ကြောင်းပါပါခင်ပေါင်းလည်းအာမကိုတော့ပါဘူးဟာဘာကြောင့်လို့များကန္နာသစ်ပင်နဲ့တူတဲ့အနိစ္စဟောပါဒါတရားဓမ္မတို့ခင်ဗျားတို့ဘုရားအာကိုကြမလုံးလို့ငွေလို့ရှိရင်ဖြင့်အခုဘုန်းကြီးဟောလတန်ပြောလတန်ဖြစ်တဲ့မဲ့ခင်ဖောင်ကြီးတာအာကိုကြဟုတ်ပါပါဗျာဘယ်လိုလိုင်းဘယ်လိုလေဘယ်လိုဝဲဘယ်လိုရေချမ်းဘယ်လိုရေဆောင်မှလည်းသူ့ဖြင့်မြုပ်အောင်မျောအောင်မလုံနိုင်ဘူးဆန်တက်တဲ့မဲ့ခင်ဖောင်ကိုပါပါကိုပိုင်ကိုယ်ဆိုင်ရမှသာလဲဘုရုမအာမကိုကဘိုင်းနဲ့ကို့ဘောပြုတ်ကြတာလွတ်ပြီးတဲ့ကာလဒီကဓမ္မတွေဆန်တက်တဲ့နိဗ္ဗာန်ခိုင်းမြဲတဲ့နိဗ္ဗာန်ဆိုသူကယူဆောင်ဖို့ပါလိမ့်မယ်ပါပါတပည့်ကြပါပါဒါဖြင့်ယခုအချိန်နေဖြင့်ဖောင်မရှိရင်ခက်သေးပါပါမခက်ပေဘူးလားပါပါအဲ့ဒါကြောင့်ယနေ့တွင်မဲ့ခင်ဖောင်ကြီးဆင်ပြီးတဲ့ကာလဒီကဓမ္မတွေဟောဒီမဲ့ခင်ဖောင်ဝင်ကမထွက်စီနဲ့ပါပါဗျာဟုတ်ရင်မကံပေါင်းဝင်တဲ့ကမထွက်စီနဲ့ဆိုတာဖြင့်ဘုန်းကြီးရေးတိကြီးပြောရလိမ့်မယ်။ဟောပြောပါဗျာ။ပြောလို့ရှိရင်ဒကာသိရဒကာဓမ္မတွေအခုကန္နာသပင်တွေလျှောက်ဆွဲနေပြန်ပြီ။ဟောပါဗျာ။ဘာဖြစ်เสียမြင်တော့ပြောရအောင်ပြောရအောင်။အဲခုမျိုးလုံးကဝင်ပြီးဒီကလာသူ့ဆူရီဆူပြီးဒီကလာသူ့သားလည်းမြုပ်เสียမျောเสียသေးကြဘူးလား။သေးပါပါဗျာ။အဲဒါကြောင့်တရားဓမ္မတို့ခင်ဗျားတို့လောကကြီးထဲမှာဗျာအာကိုရမရှာလိုက်ကြပါနဲ့မရှိလို့ပြောနေပါတယ်။မှန်ပါဗျာ။ရင်းမိပါလား။မှန်ပါဗျာ။ရှိလို့ပြောတာလားမရှိလို့ပြောတာ။ရှိလို့ပြောတာပါဗျာ။ကိုယ်ကိုယ်တိုင်ဆွဲကြည့်လို့လည်းအခုပြုတ်ကြတယ်မြန်မာရဲ့သားနဲ့တရားဓမ္မတို့ကြီးတဲ့ပုဂ္ဂိုလ်မဟုတ်သေးတာဟာငယ်တဲ့ပုဂ္ဂိုလ်အာကိုလို့ရှိရင်ဖြင့်ဗျာကိစ္စမရှိဘူးလို့များထင်သေးမထင်ပါဘူးဗျာငယ်ရက်သက်ပင်လည်းကန်းနဲ့သက်ပင်အိဋ္ဌာပဲတင်ပါဗျာသဘောကျပါဗျာအဲ့ဒါကြောင့်ဓမ္မတော့ကဲတာနဲ့ပဲမိဃတွေအာကိုလည်းပြုတ်ကြတယ်မြင်တော့တချို့ဓမ္မတွေကဒါတော့ပြုတ်ကြနေတာတောင်မှကိုမြုံမျောတဲ့သဘောတွေကိုယ့်ဟာကိုတွေ့နေတာတောင်မှမလျှော့သေးဘူးဟာကိုယ့်ဟာကိုအာကိုငယ်ဆိုပြီးကိုယ့်ခန္ဓာငါးပါးကိုအာကိုပြန်ပါပါဗျာပြန်လိုက်တဲ့ဖြစ်ခြင်းမပြောပါနဲ့တော့တင်ပါကိုထောင်းလေအာဟုပြောင်းမြန်ပြီဗျာဘယ်လိုများပြောင်းလိုက်ပါလိမ့်ကိုယ်ခန္ဓာကိုကိုအာဟုပြန်ပါဗျာကိုယ်ခန္ဓာကိုကိုအာဟုပြန်တော့ဗျင်သူများအာဟုနေရတာသူများအာဟုတာတွေဒီဘာမှသုံးကြခဲ့ဘူးအာဟုရကိုးစားရဘာမှမရခဲ့ဘူးပြောပါကိုယ့်လက်ကိုယ်ချင်းနဲ့ကိုယ့်ဟာကိုပဲအာဟုပါတော့မယ်ဆိုပြီးဒီကလာကျမဖြစ်စေကမူတော်မှာဟုတ်ပါပါဆိုရတော့လေမင်းမဆောင်မောင်းနေရှိသေးတာကိုဗျာရိမ့်မိလားအဲ့ဒီကတော့ကိုယ့်ဟာကိုအာကိုပါအောင်မယ်ဆိုပြီးအာကိုပြန်တော့လေကိုဘာအာကိုလုံးဆိုတော့မျက်လုံးရှိတော့မျက်လုံးအာကိုနားရှိတော့နားအာကိုအေးဒီလိုမျက်လုံးကကိုယ်ရင်မြင်ပြီးကိုယ်ရင်ကြားတာဝယ်ရရင်ထမင်းတလို့ကိစ္စမရှိဘူးကိုယ့်ဟာကိုကိုယ့်မျက်လုံးနဲ့ကိုယ်နားအာကိုဟုတ်ပါဗျာအမလေးတကယ်တော့မတော့မခိုင်းတာပြောင်းလိုက်ပြန်ပြီအရင်မခိုင်းတာရေးသေးရတယ်နောက်မခိုင်းတာခိုင်းပြန်ပါတော့လားဟုတ်ပါဗျာတဲလဲဆိုပါလားအေးတော့ခင်ကြီးသဘောကျရလားအခုကြည်သာကိုကိုကိုအာကိုမဲဆိုပြီးဒီကလာနေတဲ့ဟုတ်လားမုဆမရလည်းရှိတယ်မုဆဘူလည်းရှိတယ်တကယ်စင်စောင်းမြမြအောင်မင်းမင်းနဲ့တော့ကိစ္စမရှိပါဘူးဆရာဖမ်းနိုင်ပါတယ်တပည့်တော်ကိစ္စမရှိပါဘူးဟိုတကားရောက်ရောက်သွားလဲတကယ်စင်ငါကြီးချိန်နေတယ်အောင်မင်းမင်းနဲ့တပည့်တော်ပေါ်ကြတယ်တပည့်တော်ဆုံးမတယ်ခင်ဗျာဗျာဒါကြတယ်ဓမ္မတို့ကိုယ်ကိုယ်ကိုအာကိုမကဘဘူးမရှိရှိရှိထွက်သွားကဘာမှရေးမကြည့်ဘူးကွာဆိုတော့လေသူကတခါအိဋ္ဌပြန်ပြီး
ဟုတ်ပါဗျာဟုတ်ပါဗျာဟုတ်ကဲ့ပါဘယ်သူအာကိုဗျာလုံးဆိုတော့ခန္ဓာ၅ပါးသွားအာကိုလိုက်နာဆိုတော့ဥပ္ပခဝေဒနာသွားအာကိုလိုက်နာဆိုတော့ဥပ္ပခဝေဒနာအာကိုပါဗျာနှာခေါင်းဆိုတော့ဥပ္ပခဝေဒနာအာကိုပါဗျာအဲလျှာဆိုတော့ဥပ္ပခဝေဒနာအာကိုပါဗျာအဲကိုယ်ဆိုတော့ဒုက္ခဒုက္ခအာကိုပါဗျာအဲဒီတော့ဝေဒနာခန္ဓာကြီးသွားအာကိုလိုက်ပြန်တော့ဝေဒနာခန္ဓာကလည်းအနိစ္စပြောပါ
ကိုနေတယ်ဘာကြောင့်တော့အနိစ္စတွေကိုပြုတ်ကြမှာဆိုလို့တယ်ဟုတ်ပါဗျာဘာပြီးအကုလို့အကုလည်းဆွဲလိုက်လို့ဆွဲပြီးနေပြန်လို့ပြုတ်ကြပါဘုရားနှုတ်ကအနိစ္စလေးဖြစ်သွားတော့လေဟုတ်ပါဗျာဟုတ်လားဟုတ်ပါဗျာသမီးများကလင်သားခင်မုန်းအာမကိုနေတယ်ဘာကြောင့်တော့အနိစ္စတွေကိုပြုတ်ကြမှာဆိုလို့တယ်ဟုတ်ပါဗျာဘာပြီးအကုလို့အကုလည်းဆွဲလိုက်လို့ဆွဲပြီးနေပြန်လို့ပြုတ်ကြပါဘုရားနှုတ်
ไม่จะนอกดอกครับครับเดี๋ยวมาเรียนด้วยพี่สมัยนั้นตัวไม่จริงเลยจ้านี่แหละก็บาปุ๊จ่าตรงนี้โตๆตัวไม่ครับครับเอาล่ะครับบาปุ๊จ่าตรงนี้แหละก็จ่าตาลิส่งโหลครับเออตัวพี่ซวยถ่าล่ะกูดิสาไนสาตั้วไม่ซวยเนี่ยกันน่ะแต่เป็นได้พะยะก็ฮอดได้ครับเสียบุญนี่ก็ฮอดได้ครับบรรทุมากูก็ไม่ซวยเนี่ยปุ๊จ่ามาจีเว้ยครับ อันนี้ลุชินลุชินเพียงปุ๊จ่ามาเลยไม่ซวยเนี่ยมาบาครับสุดามาฮอดได้ครับฮอดได้ครับยิ้มอีจ้าอะกูตะการะมาเลยสิเสียงกูเสียงเนี่ยเนี่ยจะถ่ายจ่ายอ่ะดิตรงเนี่ยตรงนี้ถ่ายเนี่ยไม่จริงไงจ้าพี่ตะการะซ้ําหมดไอ้ไม่เปียวเปียวจ้าไหนตาเปียบาครับเนี่ยบ่ปุ๊จ่าไหนตาตะการะมาเลยปุ๊จ่าไหนจะปกโกเลยตรงไอ้นี้ตรงเมียนมุยล่ะ อำเภอตรงนี้ตรงนี้ก็ไม่กล้าได้ผู้ครับเอาล่ะผู้ได้เรียนเนี่ยลงได้ก็ไม่ได้ผู้ด้วยอะไรเนี่ยเลยรู้สิได้เลยอำเภอเลี้ยงจักจะกับพ่อแม่น่ะเลยสุดแล้วซะครับครับเอาล่ะอดอก็ไม่ซ้อล่ะครับเออเราจะมาเรามาโหลเค้าเนี่ยรู้ด้วยหาเพียงเหมียวกันมานี่มาอากูเลี้ยงมาเพียงพ่อนี้ซวยได้สุดแล้วซะยิ้มนี่ยิ้มได้ครับครับเนี่ยมิมิรู้ญาณตามิมิรู้อากูอย่างมั้ยสุดแล้วก็จริงนะจ๊ะ เออพ่อนี่เปียวๆบ่าวแม่เด้อธรรมะนี่มิมิรู้ญาณกูมิมิอากูลูกบรรทุกขี้ปอกตัวได้สุดแล้วจ้ะครับธรรมะนี่กูชินได้ชินเล่นได้แล้วกูถูกๆเลยทุบเปียบ่าวแม่ดีอรุโลเลยอ่ะบ่าร้องสุดเลยชินเชยอ่ะกะเลมมาเลยเดียวพะยะได้แต่ก็ชิครับกะเลมมาเลยเดียวก็ตูอ่ะไผกุนี่มาอเปียวๆเลยอ่ะไผกุนี่มาบ่พอกูตูอ่ะไสกุนี่ครับอเมมว่าแหละตะมี้เดียวสุดแล้วชิบ่อมะเนี่ยเพ็ดไปอลุนชิครับมะคว้าน มะก้อนไหนล่ะตะมี้ก็แลตรอก้องเล็กๆสิเด้อไผกุนี่มาบ่ปิติกาแลดีวะเนี่ยไปไหนบ้านโหลจนเอาไอ้หนองตามโหจนสัตว์สิเด้อลูกไม่รู้จังบ่รู้จังเนาะไม่มีบ่าก็แลอมวยก็อมวยเสร็จมาไม่ฉิเด้อกิเลสมาเลยด้วยตูก็อติ้มเด้อเดี๋ยวต่อตรุษาเนี่ยไอ้หนองไปซะเลยไอ้หนองไปซะเลยก็กิเลสมาเลยก็ไล่ให้ชาดาบ่เลยไม่มีบ่าอ๋อจังไม่ล้นซ้ําไหนนั่นเนี่ยไล่ปิติกาแล้วต่อรอผู้ตรุษาเนี่ยตรุษาไอ้หนองจักไอ้หนองจักปิ
ကျမရဲ့ဆန်ကျင်တဲ့သဘောလည်းမရှိပါဘူး။အင်း။ဘောရတယ်အခုမင်းဘာများကလည်းသမီးတယောက်ဆိုပြီးဒီကလာသူတို့အမွေဆက်ပြမှာစိုးရတယ်ကျမ။ကျမငါကိုစိတ်ကပြန်ဘယ်သူမှမလုပ်ချင်တာမှန်ပဲ။အရင်တော့ကတော့ပြမင်းဘာစီတောင်းမှာလေ။ထိုးခဲ့တော့တောင်းမှာညာတယ်သူတို့ကလက်မခံဘူး။မရဘူး။အဲ့ဒါနဲ့ရှင်းတော့ဖယ်ရောက်လာတယ်။လောက်လာတော့အခုတော့မင်းဘာလည်းပိုင်မှုရှင်ကမပိုင်သေး။အဲ့တော့ ကျမအိပါရမီကူညီဖြည့်တော့အဖြစ်ဘိက္ခုနီမှာလောက်ခွင့်ပေးပါဘုရားကလေးမလေးအချိုးချောင်းပြောအဲ့ဒီကတော့အချိုးချောင်းပြောတော့ကလေးမလေးကမမေလည်းရှိယောက်ျားလည်းသူတော်ကောင်းသဘောရှိတာနဲ့ခေကောင်းလေးဒါဖြင့်ငါကပဲဘိက္ခုနီမှာကြောင်းလိုက်ပြီးဒီကလာပို့ပါမယ်ဆိုပြီးဒီကလာဘိက္ခုနီမှာကြောင်းရောက်သွားဘို့ပါတော့ဆိုပြီးကောင်းသောဖွံ့ဖြိုးတဲ့နဲ့ဖွံ့ဖြိုးလိုက်ဘုရားဖွံ့ဖြိုးလိုက်တော့ပေါ
Only for a big girl and it up. Who had I got a page on your garden? Do you read the Utsu, the building my jungle? Then I had him go and I got Laria, Larek, I said, oh, do you write a big one, Maria? Beautiful lady, little very big one, Maria, what is a little genie? Oh, do you reckon a communion egg out of a piano? Jane, who big one, Maria, did you hear from a lot? First day to what do I mean to it? Determine the answer of a big one, Maria. แค่ชะระบ่ยะตรุไปได้ยะนี่ละถั่วไปได้กาลจะมาโหดีก็ดีกูแล้วไม่ได้จะมาอูครับบ่ต้องมาพะยะไอ้เบิกขุนนี่มาเต็มไปได้นี่จะมาได้สรุปแก่ดาเพียงใจอ่ะตั้วสรุปไอ้ตัวตั้วไปไอ้นี่จะละลาเลบาเลจาละเลลาสิได้ขาจะเบิกขุนนี่มาเพียงไม่สิได้บุไปบ่พะยะจองยောက်กว่าอ่ะพะยะไอ้เบิกขุนนี่มาจองยောက်ยောက်ตัวได้ก็พะยะก็ติจะเบิกขุนนี่มาဖြစ်มาปริติยะหรอบ่ครับตู้โหเขมมนเนี่ย ဒီတော့ငုံကဖြစ်ခဲ့တယ်ဘယ်ကုနေမှာဖြစ်မှာဘာမှသူ့အတန်ရှင်းကြီးဆိုပြီးဘုရားကသိတယ်ဒီဝရတ္တနဲ့ပြန်ဆိုင်လို့နေရတာဒီဝရတ္တေကခုံယူပြီးကြလားဟောမသိဘဲနဲ့လက္ခဏာဘာညာနဲ့ဆုံမဆိုးရသေးတယ်ဒါနဲ့ဘုရားကဝိတ္တခါတော့မိမ့်ပါလေဘုရားဒီပိသားမိတွေခေါ်ပြီးဒီဘယ်ကုနေမှာလေဟာသူခြေလိုက်ငါပြတ်ပုံနဲ့ပြိတ္တိရလာတယ်လတ်တွက်ပြီးကြလားငါဖျားရှုပ်ကြရမယ်ဆရာဘုရား
ခါကျတော့ဘယ်ဘိက္ခုနီမှဖြစ်မှရတယ်ပြိတိမှမဖြစ်ဘူး
ဟိုလူကြောင့်မဟုတ်ပါလားအဲ့ဒါနဲ့ပဲဘုရားသွားလျှောက်တော့အေးဒါပြန်တယ်တော့တဲ့သတ်တိတ္တကလုံလောက်ပြီဆိုပြီးဘုရားခင်ကရမေကြီးရဲ့ချင်းမွန်ပြီးကာလာဒီမှာပဲဘုက္ခုနီမှာကြောင်းမှာပဲနေစေဆိုတဲ့အမိန့်ထုတ်လိုက်နောက်တော့မင်းကြီးကလည်းဒီနေ့ရောက်ဘုရားကြောင့်တော့သွားတော့ဘုက္ခုနီမှာကြောင်းနေကလေးကိုတန်ကြတယ်ဘာရောလို့မေးတဲ့အခါကျတော့အော်အရှင်မင်းကြီးအရင် ဖျားခင်ကိုရမေကြီးနဲ့ဝိဒ္ဓါခါတော့ရှင်မင်းကြီးတို့သုံးဆန်းဆစ်ဆဲရတဲ့ကလေးမလေးပါဦးဒါဖြင့်ကွာဒီကလေးလေးကိုနန်းတော်ပဲပို့လိုက်ပါကွာဒီဘိက္ခုနီမလေးဆင်းရဲနေရောဆိုပြီးတကလားနန်းတော်ပို့လိုက်တော့နန်းတော်မှာဘုရားမင်းကြီးကမွေးစားတော့ကုမာရာဆိုတဲ့နာမည်လေးပေးတယ်ကုမာရာဆိုတာမြန်မာလို့ပြန်တော့တငယ်ကလေးပါတငယ်ကလေးဆိုတဲ့နာမည်ပေးတယ်နောက်ကြတယ်ဒီတငယ်လေးကလည်းနည်းနည်းကို
ကျမင်းကလည်းကုလသားတယ်မှန်ပါဗျာတခါတော့သားတွေဖြစ်တော့ဒုထုဇံကစားကြဒုထုဇံကစားကြသူကိုင်းနိုင်သူကိုင်းနိုင်တော့ဒီပြန်ကလေးတွေဒုတွေကုန်တော့မပေးနိုင်မပေးနိုင်တော့သူကကောင်းလဲလက်သေးနဲ့ဘာနဲ့ထိုးပေါ့ဗျာအိုးအမွေဖေးမရှိတဲ့သားကဒုနှိမ့်တဲ့တဲ့ဒုနှိမ့်တဲ့တဲ့ဆိုဟုတ်ကြနော်အမွေဖေးမရှိဘူးလို့ပြောနေတယ်မှန်ပါဗျာ ဟာမေဖေးမရှိဘူးလို့ပြောနေတယ်ဆိုတော့တခါကောသလမင်းကြီးသွားမေးလိုက်ပြောသမားအကျုပ်ကလေးတွေကဆိုးနေတယ်အမေမရှိတဲ့ဖေးမရှိတဲ့သားအမေမရှိတဲ့သားကဒုကိုသိစေတယ်ကြီးအော်အော်ပြီးသူတို့ကကျုပ်ဆဲနေကြတယ်ဟာမင်းကသူတို့ကကလေးဆိုတော့ဗာသေးတယ်ငါမင်းဖေးဘာကလာမင်းကြီးကပါလိမင်းဖေးပဲဟုတ်တာဒီလည်းမင်းအနိုးရင်းနေပြတယ်ဟာဒါမင်းမေးလေ နောက်တန်းနဲ့သူနင်းနေနင်းသွားပြန်တာပေါ့ဗျာနောက်တော့ဒိုးဒိုးကြံကစားကြပြန်တော့ဒီသားမထွက်လာသူမကျေနပ်ဘူးသူ့ကိုယ်သူတန်ရရှိသူ့ကိုယ်သူတန်ငါဖေမရှိမင်းမရှိတဲ့သားကြီးဆိုးပြန်မှာပြီဒါနဲ့ကကလာမင်းကြီးအတင်းအားမှာမေးတော့တာမေးတော့ဩဒီကလေးကတဲပါးတဲ့ကလေးပါလားအခုငါဖေပဲနှုတ်ရင်းနေရာမေးပဲလို့ပြန်သူရုံကိုမရုံမသုံးလိုက်ရထားမင်းနေတယ်ဒါနဲ့အမှန်ပြောလိမ့်မှာပဲဆိုပြီးကတဲ့မရ
ဒီခေါင်းလောက်ရှင်းတဲ့လောက်ရှိသေးတယ်ဒကာရမတို့ဘာမှမဟုတ်ဘူးကွာတဲ့ဆိုးရဲကံမှာလားငငယ်ရဲကမေဖေးတဲ့သောက်ခွာပြီးဒကာလာနေရတာငါအပြင်အလွန်ဆိုးရဲကံပဲကဲသောက်ဆိုးရဲကံကိုဖြင့်ကံကောင်းလုံးမှာတော်မယ်ပြပါကံစိုးကံကောင်းလို့တော်မယ်ပေါ့ဒကာရမတို့ရိပ်မိပဲအဲ့ဒါခင်ရတယ်လေအခုကံစိုးကံကောင်းလို့ကြပါဘာလို့လဲဆိုတော့ခင်ရတယ်တာရဲသမီးစီပွားရေးနဲ့ခင်ရတယ်ဘူကပင်ခ
ေဘူးဆိုငေဘူးခင်မုန်းဘူးဆိုရတဲ့အပူတွေကမဆုံးသေးဘူးလားဘယ်ဘူးများကြံသေးတယ်အဲ့ဒါကံစိုးတွေကိုခုပဋိပဌာန်လောက်လှုပ်လိုက်လို့ခဏလေးခေါင်းအောင်ပြန်သွင်းတယ်လို့သွင်းလိုက်ရင်ခင်ဗျားတို့တော့ကံကောင်းတို့မကံကောင်းတို့ဖြစ်မယ်ဖြစ်မယ်ဘူးလားအဲ့ဒါကံကောင်းလို့ဖို့ဥစ္စာများခင်ဗျားတို့ကဖြည်းဖြည်းမြတ်မြတ်လှုပ်ချင်သေးလားမြန်မြန်သွဲသွဲမတုရိမ့်မေးဘူးလားဘယ်လိုလုပ်ရမလဲကံမကောင်းတဲ့ဥစ္စာများကံကောင်းနေတဲ့ခါကျခင်ဗျားတို့ဓာတ်ဆရာသွားမေးတဲ့ခါကျ only တလုံးတစ်ဆယ်ဆိုတော့ဝယ်မှာဗျာအရင်ကြည့်လာပြီဆိုတော့ဟုတ်ပဲဘူးလားအဲ့ဒီလိုဘောဟာကပျောက်တာမပျောက်တာမပျောက်တာသာရှိတယ်တရားကတကယ်ကံကောင်းဖြစ်ရမှန်ပါဗျာရင်းမိပြီလားအဲ့ဒါကြောင့်ဒီကလေးလေးကကံစိုးကကံကောင်းလုံးမှာပဲဆိုပြီးကြလားသူ့အဖကမိတော့တခါတော့ပဒိန်ကောသလမင်းကြီးပြောလိုက်တယ်ကျွန်တော်သင်္ကန်းမို့ချင်တယ်အမေသဘောကြိုက်တယ်ကွာသင်္ကန်းမို့ချင်တယ်ဆိုငါကရှင်းတကားပေါ့ကွာသူကအဆောင်နေရွတ်တယ်နဲ့နန်းတော်ကနေပြီးဒီကလေးရှင်လုံးကြီးအကြည့်ကြယ်ယူပြီးတကယ်လားဘာပြီးရှင်ပြူတာပေါ့ဗျာရှင်ပြူပြီးသူကံဆိုးတယ်ဆိုပြီးကတာနာပေါင်းဝင်တော့ကံကောင်းဖြစ်အောင်ပဲကြိုးစားကြတယ်ကြိုးစားလုပ်ပါအောင်ပဲသူစာရင်သင်ပြီးတရားတွေဟောတာပြောတာဖြစ်လာကုမာရသူရမ်းပြတော့ကတ္တဝါလည်းနာမပေးလူနာမည်ကကုနာကုမာရအဲ့ဒါကုမာရနဲ့ကတ္တဝါနဲ့ပေါင်းတော့ကုမာရကတ္တဝါဖြစ်အဲ့ဒီကုမာရကတ္တဝါဖြစ်ပြီးကြော်ကြတယ်ဟိုကတကယ်ဒီကောသလမင်းကြီးကကလေးလေးမွေးကလေးရှိနန်းတော်သိမ့်သွားတယ်ရှင်မင်းမို့တာကိုပြအမေဆိုတာပဲပြေးကျင်လေဟုတ်ပါဘူးအဲ့ဒီနေ့ကစပြီးတော့မျက်ရည်ကျနေတယ်စားလို့လဲမဝင်ဘူးအဲ့လိုလဲမပြောဘူးမျက်ရည်မကျတဲ့နေ့တခါမှရှိဘူးတဲ့သူသားလားဟုတ်ပါဘူးသူသားရခင်ကိုယဟန်ဖြစ်လို့ကိုတော်တော်ကိုယန်ကိစ္စကိုပြီးလို့တော်တော်ကြော်ကြနေပြီဟုတ်ပါဘူးဥမာရကတော့တရားဟောမှာပထမရံပဲအားလုံးသောပုဂ္ဂိုလ်ရင်ကြီးအောင်
Nibban yau jang wami hone ne bhukku vaisara gong chesvi do cho chara. Cho chara la vema du me si mdo abu. Mdo ala du me ka satong ne la vishin ni bhi me ka selu me yao. Me sa satong ne sere ne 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 se ya le. Me ka vena ma ma jiao. Te ya ato vena ma ma ya. Baulu rong sura ta aku ni lao. Vidale lula me aula. Vidale ne niya jama pa pa. Bari ya ngap ya mga de u. Tene ne nge kong bae li. Tu ba aku wa ma pa. ตุ๊ยาจิอากุโกโกโกอามโกอูดิเบกุนิมากะเนี่ยอีราจะเนี่ยล่ะเอ้ยเนี่ยเวริกาลันนี่တော့ตะนี่ตะไหนจ้ะတော့กุมารกัตตวะยังกะสงขัญยามะสงญะเบกุนิมาเนี่ยเลยชื่อกะสงขัญซาสงขัญซาတော့ตุตากูเมียนน่ะตะคาระเบกุนิมากะตุตะเบกุเปอะเต็นไล่ตุตากูเต็นงั้นซ้วมเออเต็นงั้นซ้วมมาเลยตะคาระเด้ ไล่တော့ရောက်ကြချင်းနဲ့မိမချင်းနဲ့မတူပဲဘူးရောက်ကြချင်းကတွတ်မိမရှိရနေတူတော့လည်းသူကချစ်တဲ့ဇောနဲ့တခါအတင်းလိုက်တော့မိလူမိခင်ဖြစ်မိလူမိခင်ဖြစ်တာသားလောက်တဲ့ပုဂ္ဂိုလ်ကဓမ္မကြီးလို့ခေါ်လိုက်လို့ရှင်ဩငါခင်သေးတယ်ခင်ရှာတယ်ခင်ရှာတယ်တွေ့တော့လည်းခေါ်ရှာသားပဲဆိုလို့ရှိရင်ဖြင့်သူကဒီခင်လုံးကိုမဖြတ်နိုင်တဲ့ငါအာကိုနေတယ်တရားရမှာမဟုတ်ဘူးအပန်းကိုမပေးဘူးဆို
Aguma Solo. Who go to Aguma Mafoya? Who do Agun? To Dago and Yogun. Eran at the same time, I wouldn't wait. Magara, you might make don't go, yeah? You might make don't get a car, the way you would be the car to that thing and that legs foot. Oh, I didn't drop. Follow my coat, you are a real lady, Mito. Lady, and go near it, Helma. Near it, and some name, and I will kill him, have a kennelation to the atom of the atom. Who are to Akuma, to Yamelsa? So be the gala, Kuroga, Kumaraka, the bagala, Manchester. Now, who's empty? I didn't want it. I didn't want it, I didn't like. I didn't like on any million wagon at a thing and so I'm going to ask why do. Molly Gile. Follow me, I saw. Can long. Well, so there's a Molly layout by Kayaria. Follow me, I saw this at a Jimmy. And I can add it to Gamari at the mighty. So I'll let it. Gamari at the mighty. Can maybe solution in Messi of Gamapion night. Hold on. Then he had a carriage, the little married require so. Oh, love, only other champion, a ten like did. Massoa. Eh, Dajo, Taro, my marry, ha, Mamanda, I love you, they bar. Nemo, it is so as a dear, better than him. So as a she, Lily, a pen, and knee, Lily, Yaw, Lily, Ja, Lily, Jimmy. Eh, Dajo, my mammy, a far, so as a city by she, the young. Pero, I said, you remember here. မိမ့်မှာဖြစ်နေတယ်စကြဝဠာမင်းမဖြစ်နိုင်ဘူးပြမမင်းမဖြစ်နိုင်ဘူးဖယားလည်းမဖြစ်နိုင်ဘူးကဲဒါနဲ့ချိန်လိုက်ရင်မိမ့်မှာသိုးတယ်ဆိုတော့ပေါ်လာကြဖြစ်ကိုမဖြစ်နိုင်ဘူးအဲ့ဒါကြောင့်ဘိုးဘွားကလည်းကိုမသားရကြပဲနဲ့ခိုင်းဒါတော့ရုံမာတယ်သိုးရတယ်ဘွားသူများနဲ့တန်းသူဘယ်မှမဖြစ်နိုင်တဲ့ဘွားတွေကိုဖြစ်တကယ်ဒီဘွားဇာတိန်လိုက်ပါတော့မယ်ဆိုတော့နိဗ္ဗာန်ကြရ
ไอ้ล่ะဖြင့်ตันตุเจนแล้วရှင်ဖြင့်ดีบัวมาဖြင့်ခင်ဗျားတို့ดำมรุไหนတော့ตันตุဖြစ်ခြင်းดีบัวไม่พอย่างลุกไล่บรรดูเนี่ยสุตันตุเยมิจักครับอะกูละခင်ဗျားတို့มาชုံนี่ชုံปีติกาละอมนะมะเนนาวครับปูเสียชื่อแล้วခင်ဗျားတို့ญะนะกองเมียเสียชื่อแล้วตะบี้ละเป็นไม้ดาบ่งูวันล้างอ่ะခင်ဗျားတို့ก็ไม่ลุกไหนเลยตัวออออราเอ็นน่ะงอกดาขนาขันย่าดาบ่ ไปไหนแต่กุญญามาแล้วบ่ยอมบ่ได้หึมันดูยิงเลยกุญญากูโอ้มาเลยสิเด้อเนี่ยมันไม่ก็ได้ที่เด้อเนี่ยมันไม่ก็ได้ที่เด้อเนี่ยแกนี่ก็เลยว่าแกไม่ปลุกล่ะไม่ปลุกล่ะไม่ปลุกล่ะแกก็เพิ่นแกธรรมะรู้คนน่ะไปกุญญามาหาทุจิเล่เด้อสรุปยิงนี่ตุ๊ดะเด้อขึ้นน่ะอูเด้อแล้วอากูดากูเด้อไอ้อากูเด้อด้วยเด้อตุ๊ดสิเด้อมาหาทุจิเล่ ถ้าทุจิเล่ได้ขาจะเลยရှင်ဖြင့်သူစိတ်ထဲမှာဩငါသားနေနင်းနေမှာနေစိတ်မရှိပဲငါဖြင့်အခု 20 ဆယ်စိတ်မြင့်နေမြက်ခွဘယ်တရားမှလည်းအာမထုတ်နိုင်ဘူးသူစိတ်နေပဲချိန်ကုန်နေရတယ်အခုတွေ့ကြတာစိမ့်ကားလိုက်တယ်
Dine guys have a mention, I'm good about some kids. Some kids are tied. I don't know if I'm going to my junk piano. Shall I share the boy? I'm not sure the legable. Shabby. Shut down at Beguni, my junk yard of Moses, time may be the need of him, Diamea, Matabu, Guaguagu, Akume. So, I'm not going to get a marriage. Can I go with my lady? Go now, go not ever. Every, to me, I'm good, ya, my Yana Machin. Jimmy, go up, go like bio. Yana, she buy. I don't get a marriage. You would do Virgin, I got Chamu Babu. My master, hola, I'm here at the Babu show salad. Missing and a job that landed and you sell it. Kurva Agunina. Every Aguni dead, who begunim, Nebong that says sick. Bago back can be that Aguni dead, the Duluan second. Guy in the Logan thing, I have been. Two good thing, you niggas are Chabaroma, Kuago, Agubaroma, it should be the gala. I took the Nyajara, Yana Machin. Dajam the Garamari, let a rumor, I'm a go by net. Kunyangu da ku agu bidikala loja de chien chien. Kami haro niya jama. Kuku agu yen. No? Kuku go suraga de cha mao bau. Deke aku shire khana gu yigu le masu lai baane. Kunyi bida haro men nyangali. Chuta de nyangali ku agu ba. Yemi bila. Kuku sura baba le. Eri nyangu kuku sura. Nama le re. Dagariga, Namlere, Seariga, Biology, Kukuku, Aguja, Serak, Melim. Tikokoji and Nisa, Jibru, Akulu, Padum, Jamarum, Dong Paya. Rojavala, Koko Serari, Yunani, Agulu Surala, Kamiaru Shure, Upatanania, Menyangu Agu. Roja, Era Kenaruga, your Loga Malaka, and the other Jana Doni that is a lure, no? Jedo Ruma, Amago, Koko, Agura, Vessel. Tikokoji, you like. Luerno, luere, luere, caramaro. Dime ya. Poco, poco, hago lo que ahora, mudaga. Adai, adai, va. Mimi, ado, domenian, divene. Adano, mimi, nato. Poco, ya, di. Mimi, ado, de, nyamo, mimi, aguwa. Adanai, dudan, dina. Adanai, adanai, va. Mimi, co, divene. Dudan, dina. Megan, she, ba, chibol, alche. Megan, she, ba, yo, yin, jitia. Lee Taji, Ponga Taji, people out here. Don't love my yagate or other folk. Lavadi, Yanning. Imagine Akuma Yanning. You look at my Akuin Yap. Dine Yaramaro, Coco, go, Agos or a baron, be Yap. Baron? Eh, Bagrania, Menya, Bobia. Guy, calling up, Dermaji, Kumara Kadwa, Mero Gila, Kumara Kadwa, Moro Gila. Man, I'm a good of a way. Go up with the other. I'll go by all my suit. I'll go like this and eat that. Pop shit. Eh, the Malagara mother, darling, come on the Aku Bilkala, Manivane. Darling, come on up. My name, come on, name, come to you. Say, Doc. Dab it, you're up. Young woman, young woman, who don't mean them. Hold up. They get it when I yell, they love it when I yell, I tell you, and it took care of us to do that. Madame, you know, whom could Uncle Lanko be there? Bamia, where, yeah. Edo, come here, Nija Danger. Have you on a loan and a day to be? Hogula, have you on a loan and a day to be a winner? Meanwhile, Chini, Babu, the Aziz, the rooms of who are your jagger, I hope you're like. Jolly, you're going to have a young. A bit that I can hear about it, and I chung so that it don't be all. Kunayala. Kuna Lina Rijaro. Yena Rijaro. No Jedi Jaro. The Kaula Rajija. Nala Jano. Vigani Jaro. No, Piaga, through your Akamaru, a young Nidamia, Kamaru, Yulium. Yamila. Yulium is a Yamija. Took a young dad alone in their own. Kamaru, I do soda. Jamie, Villa, look at young lady Lumalupan, eh? Young Lucian, you know, boom, I like that way. I'm a lady, I'm a lady. I like the kitchen. Jamie, Villa, I like how you only got. I can go to Mediga, Amiga, the Migu, Kenneth, Amiga, Amigu. Come on, come on, you have Jago. Come on, you have Jago, come on, Mabu. Big, and not that, really. ตุ๊แลนัดดาครับครูบ่ดูก็บ่ดูแกไหนเนี่ยพยาก็ฮ้อแหละครับถ้าเกิดแม้ logo จ่อได้ยุ่งน่ะบ่นะจริงๆล่ะ logo จ่อได้ยุ่งนี่ล่ะแกเราจะมัดติโล logo จ่อได้กูหน้าเรียงสุดตื้อเนี่ยลงนี่ดีล่ะ
ไม่ลุกออกมาพูดแล้วเนเนป้าล่ะพี่เนเนป้าล่ะพี่มายีก็ป้าล่ะเอ้โหตะกาเนี่ยกันเนี่ยจ้าเนี่ยบ่าวมั้ยตัวข้างก็ยุ่งล่ะกูรู้อากูเตยเหรอไม่รู้ป้าอากูป่ะเอ้กูอ้าทุบๆอุปาทานเนี่ยเนาะดีกระมาดิอารมณ์กูอยู่นี่ลุยิ้มเปล่านี่ดิป้ากูอ่ะมาเหรอชื่อเราอุปาทานเนี่ยกูตาอากูจะป่ะเฮ้ยมันจะไม่อ่ากูเตยล่ะ มะโกมากูกูอากูบ่กว่ายิ้มอีล่ะกูอากูอากูกูละมากูย่ามาเสร็จแล้วก็ด่าสู่ล่ะยิ้มอีจ้ะคนเนี่ยกูมารากะตัวมาเหรอมันเจ๊ตูตากูนี่ตรงก็บาเมียกูอุปาทานญาณยะไม่ญาณผู้ญาณยะล่ะไม่ญาณผู้ญาณตู้มาบ่เอลายะล่ะบ่จ่องนูกว่าเออตูตาเลยขึ้นไปอากูงัดตาเลยหลุดาเมียเว้ยงัดตาเลยนำไม่ชี้ล่ะพี่ ဆိုပြီးအဲ့ဒီအာကုန်တယ်အဲ့ဒီအာကုန်နေတဲ့အတွက်နှစ်ပေါင်းစိတ်30ဆိုမှာမြည့်ရတာကြပြီတရားမရဟုတ်ဘူးလားတယုံသွားတာကံကောင်းပေါ့ဗျာခင်ဗျားတို့လည်းပြန်ယူသွားကြည့်ရင်းနေပြီလားအဲ့ဒါဘုန်းကြီးတို့ကလည်းမာရီကူဘုသူ့အာကုန်ကြမှာလေအေးမိမိအာထုတ်တဲ့ဥပဒနာညာမဲ့ညာကူသာအာကုန်လိုက်လို့ရှိရင်ခင်ဗျားတို့အသေးဟာလည်းမလာတော့ ခင်ဗျားတို့အနာရောခင်ဗျားတို့ပြည်နေမှုဆင်းရဲကြီးကိုအဲသူမှသာလဲအုံးနာမှုသိမှုကိုတားနေတာခင်ဗျားတို့သားလဲခင်မောင်းနေကခင်သာခင်ကမင်းသာမင်းရတာဘာမှမဟုတ်ဘူးဟုတ်လားသားလေးတွေများမွေးလေးရတာသမီးလေးတွေများမွေးလေးရတာနင်းလားလင်းနေကစပြီးဒီကလာမွေးလေးရတယ်နင်းဆိုးပုံနဲ့ငယ်တော့ကစည်းကောင်ပတ်ချင်သေးတယ်လာသေးတာခင်ဗျားတို့လောက်က ยิ้มมีบล่ะอกูอามกูก็တော့ပဲกูยิ้มมีบล่ะผมไม่ซ้อมပြောနေတယ်အောက်မေ့နေတယ်အောင်ရှင်းပြီလားကဲဒါပြန်ကြရမှာတော့ကိုကိုကိုအာကိုဆိုတာပေါ်လာကြခဏငါပဲကိုနီမာကြီးဘ누구အာကိုတော့ကိုကိုကိုအာကိုမင်းညာပဲအာကိုတဲ့ညမှာမင်းညာဆိုင်တယ်ပါသူတို့ကအာကိုလည်းနှစ်ပေါင်းများစွာကြာခဲ့တော့ကမြည့်ရရခဲ့ကိုကိုကလည်းအာကိုပါရောမင်းညာလည်းရောအဲဒါဘယ်နဲ့လောက်ကြ ဒီလိုလည်းဒီလိုပဲမှတ်ညာရအောင်။အိုးခင်ဗျားကတကောင်ကြွကြီးပြောနေကြ။ဟိုတကောင်လုံးကောင်ကြီးကပြောနေရတာ။သူတို့ကမထူးဘူးရတော့လေ။ဒါနဲ့တကောင်ပြုတ်ပြီးပြောနေရတာပဲ။ပြောနေတာ။ရင်းနေကြလားတရားဓမ္မတို့။အေးဒါကြောင့်ကိုကိုကိုအာကိုဆိုတာဒီတရားဓမ္မတို့ယနေ့ညတရားမှာပြန်ဘာတော့လို့ဆိုလို့ရှိရင်ဖြင့် ဖြစ်ပြက်ကိုသိတဲ့ညာကိုအာကိုပါဘုရားဘာကြဲအဲ့ဒါဘယ်မှာပဲဝေဒနာသုံးမျိုးပေါ်ခြင်းရပေါ်တရားဓမ္မတွေညာအောက်ရအောင်သွင်းလိုက်လို့ရှင်ဖြင့်ဒီညာဒီဘုရားတရားဓမ္မတို့ဟာအုံမှုနာမှုသိမှုကိုတကယ်တမ်းတားပြီးချမ်းသာမှုကိုသာရွတ်ဆောင်ပေးတော့တယ်ဘုရားဒါဖြင့်ဒီညာအာကိုရမယ်ဆိုတာရေးမိဘုရားဒါဖြင့်လုတ်တက်ကြပါလား เวรณาဖြစ်ပြဗေဝေရဏလာလာတရားဓမ္မတွေကဘာလို့ဖြစ်ဖြစ်ရှိပြညာအောင်ရအောင်လို့ဖြစ်ဖြစ်ရှိနိုင်ရင်ညာအောက်ရောက်ပါဘူးအဲ့ဒါဖြစ်ပြမရှိမိမှာဖြင့်ဘုရားကသိဆိုရင်တပည့်ကြအဲဖြစ်ဖြစ်ရှိဖို့ရေးဒီကားလို့ဆိုလို့ရှင်ခင်ဗျားတို့ကိုကိုကိုအာကိုတဲ့အရေးပဲတပည့်ကြဒါပြင်ဗျာခင်ဗျားတို့လောကီတွေဖြင့်ဘယ်သူကဘာပြောပြောမယုံကြနဲ့ပါလေဒီကလေးလေးမမနဲ့ကနေ့ကရနဲ့အမွ
เนี่ยเจ้าตัวเจ้าเจ้าตัวตัวมาเว้ยหอบล่ะถ้าแกเนี่ยเราก็ตัวเนี่ยตาไม่ได้ทีนี้ตัวนี่น่ะเนี่ยงาตาเราหอบตามเทมาวุสรุปแค่ดิแค่พูล่ะแกเราเนี่ยแกมาเนี่ยตีตาหรือตีนี่เปล่าก็ยุ่งเสียชื่อไม่มีอะไรอ้าวลงนี่แท้แล้วขมนต์เลยเปล่าก็ยุ่งเสียครับเอ้ตัวเจ้าเจ้าเลยชื่อเปล่าแกมาเนี่ยเปล่าได้ปกกูก็เลยอนัตตาหมดทุกข์อย่างแหละยังสุขอยู่สุขอยู่อ่ะเปล่าจังเนี่ยดีก็อ่ําหมาหมอลูกบ่ ဒါဖြင့်အမှန်တရားလိုက်ကြပါအမှန်တရားဆိုတော့မက္ကသစ္စာမက္ကကခရီးမှန်သစ္စာကမှန်တယ်မက္ကကခရီးသစ္စာကမှန်ဒါဖြင့်ခရီးမှန်လမ်းမှန်ဖြင့်ခင်ဗျားတို့မဲ့ညာမရှိဘုန်းကြီးဆိုပါပါခရီးမှန်လမ်းမှန်ကဖြင့်ပါတော့မက္ကပဲရှိတယ်ခါကျတော့သူ့ကိုယ်တိုင်ညာအောက်ကိုအရောက်သွန်းလိုက်လို့ရှိရင်ဖြင့်ဘုန်းကြီးတို့ဒီကရမတွေ၌ ခရီးမှန်လမ်းမှန်ဘာလို့ပြောတာမှမဟုတ်ဘူးသူကိုယ်တိုင်ကဆောက်မှာ
Jadi ni bila, tu kan logo baru ya lah. Eh, punya soin nak kerja, kerja mari. Gur, belu soin tu lelu, belu siapa ni? Ni aku yau, macam ni mah belu soin. Wei nak kerja siapa ni kerja piang mah. Piang ni cina ni kerja ni aku yau, macam ni semua piang. Wei nak kerja tanah bayar tuan. Tanah bayar tuan, ubah rambo, sari jalan marana, sebab payment tu aling. Jauh siapa lah kau? Tapi nyawa yang guna lecian pun, temen tu ada la. Nyawa yang mungkin lecian ni, wira biasa dana. Wira nak nyawa mana ni dana lah. Eh dana lah, biasa mana ubah rambo, sari dalam marana seru. Dana kat temen tu malah gula. Eh jangan pun, punya dua macam ni. Nyawa aku dah yang guna lecian pun, temen la jangan lukin deh sura, yang ada dalam kan. Tapi ni raja. Baru aku me. Bukan hanya aku, berdua biar-biar menyungguh no. Eh, biar leh sih, tapi nanti tak tarik bah. Kami ada tunggan dengan dia. Berdua biar siapa juga yang jibis bah, tapi nanti tarik dia bah. Eh, tapi nanti dah dini yang tunggu sah. Jadi ni bila, kalau sih macam ni aja sih dia. Kaya beli undi dia meh, rapian. Beli undi dia meh, berapa kali lala, cira lala, ni aku pun, lekuk aku pun dulu. Wei wei, na la la, niau yau, lu la lu xian. Kaisa biwa de lu, cungpe de cha. Kaisa bi de le, kumara katwa meroma. Hala, tu ko tu aku bi niau yau, tuan lai jane. Beruma amkuro. Tu yang le tu aku lai bi de kala. Di ni ni aku lai de, di ni ni kipu. Ku amku kenua meja. Kau meja malah meja raja itu lah. Meja raja le xian, meja saku. Tinggal baru. Jemijak, kaya jenis diri yang terjadi.